ตัวแมงเล่ปูสันเนี่ยปูตัวตีเดะตีตีเดะเลี้ยววัดเดะบ่มาจ้ะเนาะเออมาจ้ะเนาะตัวเล็กเดะโอ้ทับเยอะเลยกวางเบี้ยจะมาเอากันแล้วกวางเอาลงเนี่ยไปสิเนาะตัวเล็กๆบุ้มบุ้มเชี่ยๆพิ้งพิ้งชิวได้พองเอ้ยอะไรมีวะเนาะมาอะไรมีอะไรตัวมาสิเนาะโอ้กว่าละบ่เนาะดาลูเดียวกันเดียวกันไปลูมาดูเลยเนาะมูยาดีไปลูเย็นตัวเลยมูเย็นมาดูตุ้มมูเนี่ยตุ้มก็มูเนี่ยกูบ่เนาะอะไรมีอะไรมีบ่อะมาอะลูยังปุ่นเลยเปียวได้คาจาเนาะคาเลยจ้าลูเชียนดูตุ้มยาละกาบ่เนาะอะไรมีตุ้มเปียวละตัวบ่ายหมดปุ่นเลยเปียวอ่ะညီမမိုင်းတော့မပြောနဲ့အဲ့လိုမပြောနဲ့လိုက်ပြီးတော့ပေါ့နော်ကိုကဘေးနားလိုက်ထင်းရတော့ဆိုတော့ तू ကြတော့သူ့စိတ်ထဲမှာ तू မထားတော့ဘူးဆိုတော့ခုနကသူပြောဆိုလို့ तू လာကြောလို့ရှင်လေ तू မကြိုက်ဘူး तू ကိုဟိုကောင်းကောင်းမွန်မွန်ဆက်ဆံကြီးတင်ငယ်တွေမဟုတ် respect ရှိရှိဆက်ဆံ तू လည်း तू များတကောင်မရိုင်းအမြဲလို့လို့ तू ကကြီးတင်ငယ်တွေ तू မှမရှိဘူး तू respect ထားတယ် तू ကိုလည်းအဲ့လိုမျိုးဖြစ်စေချင်တာညီမဆိုလို့ရှင်လေ तू နဲ့၄နှစ်กว่าဒါပေမဲ့၄နှစ်กว่าလို့မกว่าလို့မဟုတ်ဘူးတစ်နှစ်နှစ်နှစ်လဲกว่ากว่าတစ်စက္ကန့်မဲกว่ากว่า तू ထက်ငယ်တယ်ဆိုလို့ရှင် तू respect ပေးရမယ်ဟုတ်လား तू ကောင်းကောင်းမွန်မွန်ဆက်ဆံပြီးတော့ तू ကိုချစ်အောင်ပြောတနာအောင်ပြောလို့ရှင် तू ကအရင်တနာတော့ချစ်ရအောင်ချုပ်ဒါပေမဲ့အဲ့လိုမျိုး तू ကိုနည်းနည်းလောက်ရိုင်းတာတော့ပေါ့တချို့ကကြတော့သူတို့ရဲ့အမူအကျင့်ပုံစံကိုဟိုဒီလိုမျိုးရိုင်းတာတော့မဟုတ်ဘူးသူတို့ရဲ့အမူအကျင့်ကအဲ့လိုဖြစ်နေတာဒါပေမဲ့အမတခါကျရင် तू ကြည့်မရအောင်ဆိုဟဲ့အဲ့လိုကြည့်မရအောင်အဲ့လိုပေါ့နော်ငငယ်လေးကသူ့ကိုဘေးနားအဲ့လိုလိုက်ပြီးတော့ထိမ့်ပြီးပြောပေးရရှိတယ်ဘာလို့ဆို तू ကစိတ်တအားဟွာဖြစ်တယ်ပေါ့နော် तू ကြည့်မရအောင်ဆို तू ကြည့်မရဘူးပုံမှန်နေမယ်ညီမကကြတော့လူပေါ့နော်ဒါကိုလည်းလူတွေအခုကအသက်ရွယ်တခုလည်းရောက်နေပြီလူတွေအများကြီးနဲ့ဆက်ဆံလာတဲ့အခါကျတော့အဲ့လိုမျိုးပေါ့ဘသူကဘယ်လိုဆိုတော့အမြဲပေါ့နော်ဟိုဘယ်လိုပြောရမလဲဟိုဘယ်လိုပြောမလဲလူတွေကိုပေါ့နော်ဟိုတိတယ်အချောင်းတိတယ်ဒါပေမဲ့ပြုံးပြုံးလေးပဲကိုနေတယ်အမကျတော့အဲ့လိုမရဘူး तू မကြည့်ဘူးဆိုလို့ချင်း तू မျက်နှာမှာပေါ့တယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးရှိတယ်ဖြစ်တာပေါ့ဖြစ်တာပေါ့ဟိုမဟုတ်လေအခုပဲပြန်လာဖြစ်သွားရဲဆိုတော့ तू အဲ့လိုမျိုးじゃဖြစ်တာလေဟုတ်မလို့လင်းဖြစ်ရင်ဘယ်ဖြစ်မလဲ sorry တွေက sorry ကတိလို့ရတော့ကိုကြီးမအောင်ထိလို့ရတော့ရှူတိုင်းဖောက်မောကွာလေပြန်ပြီးတော့ तू ကမပြောတာตัวกากวยกุญีธราลงเนี่ยกากวยเนี่ยแหละเนาะกากวยเนี่ยคาจออะมาแห่อ๋อเอ๊ะๆบ่นอกต่อมาถี่มิวาเลยกุยวาเลยสรเอาบ่หลุดออกมาบ่มาหลุดไม่ได้หรอกเลยเนาะเออแล้วพี่อ่ะพี่ต้องมาเปียๆล่ะบ่าอะไรเหมือนสรอดิกาตู้เนี่ยอาเนี่ยแจบพ่อพ่อเลยไม่ชีอูตะไหนเมเมไม่ชีอูไต่ขันซาเลยไต่พี่แล้วผีชินน่ะเนี่ยอสิไม่เปียอูเลยเนาะมีตาสู้ชีบาเด้แล้วมาแห่งเจ้ามาไม่เข้าตาเนาะอะจําไม่รู้พ่อเลยเปียวบ่าวงชินเปียวบ่าอะมาเอาไต่มิวเลยยาบาดิติละหมัดตะละบ่เนาะกูแล้วเสียอยู่တော့หมอบ่บ่โหซ้อมมาตုံตึมมาบ่เนาะဟိုရှေ့လဲကြည့်လိုက်ပါနောက်လဲကြည့်လိုက်ပါအမတယောက်လုံးအများကြီးရှိနေပါတယ်လို့အမမမရက်တည်ဘူးပါနော်ကိုညီမတို့ကထိလို့မရဘူးဒါသူဥပ္ပဏ္ဏလေးမလို့ဖြစ်ခဲ့တဲ့ကြောင့်မလို့မတို့မားခဲ့ရဖြစ်ခဲ့ရလဲပြီးသွားပြီဆိုတော့ဟိုနောက်တစ်ခါရောက်မှတော့ဒီခေါက်တော့မရတော့ဘူးပေါ့နော်အဲ့လိုမျိုးလည်းပေါ့သူ့ကိုလည်းပြောဟာဘူးဒါဥပ္ပဏ္ဏလေးပြောပါလို့အဲ့လိုမျိုးပေါ့နော်မဟုတ်ပါဘူးတကယ်တော့ဟိုကိုလဲကိုပတ်သက်နေတဲ့အချိန်မှာကိုဘက်ကစိတ်မပြတ်နိုင်နေတဲ့အခါမျိုးမှာသူပြောရတဲ့အခါကျရင်ကို့အမကြောင့်လည်းကိုသိတယ်ကို့မိသားစုအဖေကြောင့်လည်းသိတဲ့အခါကျတော့ဟိုကွာမျိုးတိတ်ခဲ့ရပါတော့တကယ်ဆိုလို့ရှိရင်ဒီကိစ္စရပြောစရာမလိုပါဘူးကိုကျင်တဲ့တုံးကကိုတင်းကြီးခံခဲ့တဲ့ကိစ္စရပဲဒါပေမဲ့တစ်ဖက်မှာကိုလိုက်ပြီးတော့ပေါ့နော်ဟိုပြီးသွားတဲ့ဘယ်လိုပြောရမလဲတော်တော်ကင်းရှင်းသွားတဲ့အခြေအနေမျိုးမှာသူလုပ်တဲ့ဟာတွေကကြတော့ကိုတင်းကြီးမခံနိုင်ဘူးမခံနိုင်တဲ့အခါမျိုးကြတော့ကို့မှာထပ်ပြီးတော့ပေါ့နော်ဟိုဒီတိုင်းငြင်ခံနေမယ်ဆိုမရကို့ဘေးနားမှာမိသားစုရက်တည်ပြီးမှဖြစ်မှာပေါ့နော်အဲ့လိုမျိုးအခြေအနေမျိုးကြတော့အမေတွေအမတွေအဖေတွေပြောပြတာမဟုတ်ဆိုညီမဒီကိစ္စတွေကိုထုတ်ဖို့ပြောဖို့လည်းအဆင်စင်မရှိဘူးပြောစရာအကြောင်းလည်းမရှိတော့မလိုတော့ဘူးပေါ့နော်ဒါပေမဲ့ညီမတို့လောက်တာရေအရင်လွန်လာတဲ့အခါမျိုးမှာညီမဘက်ကချက်တည်ပြီးဖို့အတွက်ညီမဖေရေညီမကိုပြောပြညီမအမရေညီမကိုပြောပြဆိုရတဲ့အခါမျိုးမှာဒါတော့မှဘေးမောင်မသိရအများကြီးရှိတယ်ရေ तू ကိုဘာလို့ဆို तू မသိဘူး तू သိစရာလည်းမလိုတော့ဘူးလို့ညီမထင်ဘာလို့ဆို तू သိလို့ရှိရင်မရ तू မရအောင် तू မရအောင်ဘာလို့ဆို तू ပုံရံကြောက်တော့ပဲ तू သိရဘာလို့ဆိုဘာလို့ဆိုပြီးခဲ့တာပြီးခဲ့ပြီလေဒီလားဘာလို့ဆိုအရင်ပြောပြနေလို့ရှင်လေညီမမမရအောင်ဆိုခုတော့မှကြည့် तू तू interview ပါ तू ဖြေရေ तू စိတ်ကထိမ့်မှာမဟုတ်ဘူးွာ तू တခုပြောလိုက်လို့ရှင်ဆိုညီမပြီးတဲ့ဟာကိုပြီးပါစေရောဆိုပြီးညီမရန်ကိုတင်ကြီးခံခဲ့ရအဲ့လိုမျိုးပေါ့အမပြောလို့ငါပြောရင်ငါပြောမှာငါငါတော့မဟုတ်လားအမကမဟုတ်ဘူးအဲ့လိုပြောတာအမစိတ်ကိုတိလို့ပေါ့နော်ဘာလို့ဆိုတော့ तू ကိုယ်တိုင်ကလည်းအဲ့လိုမျိုးပုံပုံလင်းလင်းပဲ तू နေတယ်ဝင်ဝင်ရှင်းရင် तू နေတယ်ဆိုတော့ तू ညီမတို့ तू ထိမ့်မရအဲ့တော့တချို့ဟာရေဆိုလို့ရှင် तू तू များဆိုမေးကြညီမပြဿနာဖြစ်တဲ့အချိန်မှာညီမလေးအချိန်ကြီး तू တကယ်ဘာမှမသိဘူးဘာလို့ဆိုညီမလည်း तू မပြောညီမက तू ကောင်းတာပဲပြောတာဘာလို့ဆိုတော့ညီမအိမ်မှာဆိုလို့ရှင်ပေါ်တော့ကောင်းတာပဲပဲတည်ရမကောင်းတာညီမပဲခံခဲ့ရဒါပေမဲ့ခုနကပြောသလိုဓာကြီးကပြောစရာလည်းမလိုတော့ဘူးဒါပေမဲ့မပြောလို့မဖြစ်တဲ့အခြေအနေမျိုးမှာသာညီမထုတ်ပေါ်ပြီးတော့ပြောပြတာပေါ့နော်အဲ့လိုမျိုးဟုတ်ဟွချစ်ပေးရအတွက်လည်းယေရှုအများကြီးတင်ပါရဲ့လို့ပြီးတော့ဘာဖြစ်ပေါ့နော်ညီမတို့တွေကိုညီမတို့အင်တာဗျူးတက်လာတဲ့ဟိုတိုက်ခိုက်တဲ့သူတွေရှိတယ်ဆဲတဲ့သူတွေရှိတယ်တသက်မဲ့မကောင်းမြင်တဲ့သူတွေရှိတယ်အဲ့ဒီလူတွေကိုလည်းတကယ်ပေါ့နော်ညီမတို့အချိန်ပေးပြီးတော့ညီမတို့ဝေဖန်တိုက်ခိုက်တဲ့အတွက်ညီမတို့ပေါ့နော်ဒါစိတ်แท้ရှိလို့ပေါ့နော်သူတို့မှာဒါပြောဆိုနေတာဆိုညီမတို့ကျေးဇူးတင်ပါတယ်လို့ဗာမြတ်တာလည်းပို့ပေးပါတယ်လို့တကယ်ပြောတာပါ။နောက်ဆိုတော့ညီမကတော့ချစ်တဲ့သူတွေပေါ့နော်ရှိတယ်လို့ဒီထက်ပို့ပြီးတော့ချစ်အောင်လုပ်မှာဖြစ်တယ်လို့မျိုးမုန်းတဲ့သူတွေကိုလည်းချစ်လာအောင်လို့ညီမကတော့အမြဲစူးစမ်းနေမှာပါလို့ဘယ်လိုပြောရမလဲ။ချစ်တော့လည်းပြောတာပေါ့အပိတိဖြစ်တာပေါ့ချစ်တော့လည်းငိုကျင်တာပေါ့လက်ကြည့်ထွက်တာပေါ့ဒါပဲရှိရပဲ
ချဲ့ရင်တော့စက်ပြီးပြောမယ်မချဲ့ရင်တော့စက်ပြီးငုံမှာပေါ့သူများငုံမှာအဲ့ဘက်ကမှန်တဲ့လူတွေပေါ့နော်ဘေးမှန်တဲ့သူတွေပြောတယ်ဆိုရင်လဲငုံဖို့ပြည့်ရေးဆူထားပါတယ်လို့ပြောကြပါလို့ကျေးဇူးပါရှင့်